ပထမဝါဇောလပြီကျော်၃ရက်နေ့ညရန်ကုန်မြို့မိုးကောင်းဖရာဗုဒ္ဓသာသနာဝေယဝိဇ္ဇဣဗံသောဝုအသင်္ကအရိယဓမ္မယုံတော်ကြီးအတွင်ဆင်ရင်ခြင်းပါသည် ပါဏိယဒါနမဟာတန်တုလဒါနအာဝါဒဒါနဒါနကောင်းမှုသုံးခုပေါင်းစုရေဆက်သွင်းချရာ၌ဟောကြားအပ်သောခௌဒကနိကေခௌဒကပါဌပါဠိတော်သုတ္တနိပပါဠိတော်တို့၌လာရှိသောမင်္ဂလာသုတ္တံတရားတော်နိဗ္ဗာနသစ္စိကရိယာမင်္ဂလာတရား နိဗ္ဗာနသစ္စိကိရိယာမင်္ဂလာတရားမဟောကြသည်မိမနာကြသည်မိတရားပိုင်ရှင်ဖြစ်တော်မူသောသဗ္ဗညုမြတ်စွာဘုရားအားယောသိစွာလက်အုပ်ချီးမိုးယူရှိခိုးကြရအောင်ကရုဏာတိတလဟရယာပညာပိသောဒဝိဟတမောဟတမံ သာနရမရလောကကရုံဝန္တေသူကတံဂတိဝိမௌတံဧတေနသစ္စာဝေဇေနသုခိတာဟွန်တုသာရဝောကရုဏာတိတလဟရယံမဟာကရုဏာတော်မြတ်အတွင်ဒါဖြင့်လှလဖွေးလျာအင်းမြစီပင် จีลินทอชวยสิทธิ์ณလုံးတော်လဲရှိတော်မူပဲထသောပညာပိသောတဝိယတမောဟတမံအရဟတမပညာတိဟုသောစီမိယောင်ဖြင့်အဝိဇ္ဇာတိဟုသောအမိုင်မောင်ကိုပယ်ဖြောက်တော်မူပြီးထသောသန္တရမရလောကကရုံလူနတ်တို့နှင့်တကားဖြင့်သောတတ္တလောကအလုံး၏ ညေယောဥခ္ခယလေးအမြပြုတိုက်သောဆရာတစုဖြစ်တော်မူပါပေထသောဂတိဝေမုတ်တံဒေဝမနုသာနိရယနှင့်ဘေဒတရိစံလာယံအရှိငါတံသောဂတိမှလည်းထူးသာကင်းလွတ်တော်မူပြီးထသောသုဂတံစကားချောက်ခွန်းလူ၌ထွန်းလဲနှခွန်းကိုသာကြိုးရှိရာကိုကောင်းစွာမဲ့သွေဆိုတော်မူတတ်ပေထသော ဗုဒ္ဓံသစ္စာလေးပါးမြတ်တရားကိုပြသထင်တယ်သိမြင်ပေတာဘုရားရှင်ကိုယ်တော်မြတ်ကြီးကိုမယံတရားဟောပုဂ္ဂိုလ်တရားနာပုဂ္ဂိုလ်ဆိုကြကုန်သောထောတော်များစွာငါခန္ဓာကိုသူငါသမုတ်အကျွန်ုပ်တို့သည်ဝန္တေဝန္တမတရားဟောတရားနာဘေးရန်ကွာ၍ချမ်းသာစေကြုံစုမွန်တောင်းလျက် ဩခေါညိုကျိုးလဲဩမိုးရွှေရှိခိုးကြပါကုန်ဤမြတ်စွာဘုရားဧတေနသစ္စာဝိစေနဤသို့နှုတ်သံပေါ်တို့ပြန်၍ဟောမှန်သောပဏမသစ္စာစကားကိုပြောဆိုရလေသောကြောင့်တာတဝတရားချစ်ခင်စိတ်ကောင်းဝင်ကြကုန်သောသူတော်စင်ပရိသတ်ပေါင်းတို့သည်ဒုက္ခိတာဘိယံကင်းကွာကိုစိတ်နှပြချမ်းသာခြင်းရှိကြကုန်သည်ဟွန်းတုဖြစ်ကြပါစေကောင်းသတည်း နေတုကာစာစီယခသိမ့်မှလည်းကင်းကျင်းကြကုန်သည်ဟွန်တုဖြစ်ကြပါစေကောင်းသတည်းနေမယာစာဘိယံခသိမ့်မှလည်းကင်းကျင်းကြကုန်သည်ဟွန်တုဖြစ်ကြပါစေကောင်းသတည်းအသောကာစမညှို့မမိန်တကိုရှင်၍စောရိမ်မနှောင်ကြောက်ကြပူဆွင်းကိုကြွေးခြင်းမှလည်းကင်းဝေးကြကုန်သည်ဟွန်တုဖြစ်ကြပါစေကောင်းသတည်းပသနာတရားသိတူဖို့ထူပြထူရှင်အထူးပင်ကြည်လင်ကြကုန်သည် ဟောတုဖြစ်ကြပါစေကောင်းသတည်းဟွန်တုတရားကုန်ထက်အာယုန်တက်၍စုံမဲ့မြတ်တို့ပိတိနှုတ်ကတမျိုးသာလျင်တိုးကမသွေကြီးညိုနိုင်ကြပါစေကောင်းသတည်း နောက်ဆုံးနောက်တက်ခ
โมกังพะยาพุทธะทาสนะวิยาวิสสะนิพพานโสโหอะเถงะสังเยจิปะติยะคุเนธรรมตะเปมะสะไกตองตันตะคุลุสิจะเดยะหันตามะนิตุรโหทีละชินโตอิปานิยะดานะตาวิตองยิเสจ้อยิเพ็ญฉันตาภาสิจินโจงาปานิยะดานะอะภิ สกายเมงโกเมงวันตองตันจีตองยะลุงชีจะเดยะหันตามะนิตุรโหทีละชินอาลุงโตอะตั่วซวันซันโดติมปองเตยะ50ยิมุยะคัมมะซองลุอมีญะเดมหาตังกิกะจ้องส่งโดจีอะตั่วกาวมุชินณอุโรกะ900 ปานิยทานะโภชนทานะอาวาททานะทานะก้องหมู่3ขุป้องสุปิゅเดอคันอนาบ่าวญีญะกะธรรมทานะป้องสวดละยินอิยะนิทานะหมู่4ขุဖြစ်ပါธรรมทานะเนี่ยปิสยทานะ2ขุတို့အချင်းချင်းအမိပြုကြရတဲ့အညွန်ညနေတိတာကောင်းမှု ဒီလိုအင်းဉာဏ်နဲ့နေတိတာကောင်းမှုဒကာဒကာမတို့ရဲ့ပစ္စည်းကဆရာတော်သံဃာတော်များရဲ့ကန္ဓာဒူရဝိပဿနာဒူရနှစ်ခုအားကျေးဇူးပြုလို့ဆရာတော်သံဃာတော်တို့ရဲ့ဓမ္မဒါနတရားအလှူပေးမှုကဒကာဒကာမတို့ရဲ့ပฏิပတ်လုပ်ငန်းကိုကျေးဇူးပြုလို့အလုံးဟာဖြစ်ရင်ပฏิဝေဒဆိုတဲ့မဲ့ညာဖူးညာ နိဗ္ဗာန်မှာအလုံးအစုံတကြရမှာဒါကိုပဲပါဂရအနာဂရစာဥဘောအညွန်ညနိတိတာအာရတယံတိသတ္တမံယောဂေခေမမနုဒရံပါဂရစအိယတိထောင်လူတို့ဘောင်ကခေါင်းဆောင်ရှိသောပစ္စည်း၄ပါးသာသနာတော်ကိုပေးလူပေါ်ရကြတဲ့ဒကာဒကာမအမြတ်တို့သည်လည်းကော อนาคารสะอิยมะตังทาธนะบังก็ก้องส่งชื่อตัวตะยันภิญดกาธรรมะฤาโกชี้เหมี่ยวท่องปันโดมูจะติเสียรอตังฆารอเมนโตติละก้องอุโบทาธนะดายกะทาธนะเสียหุทาธนะรอมาปิสุจูโกอัตถุตโดมูเนจะเดเสียระกะ2อุทาโดติเอญญะณีติตะไกงโกจุมิจ้องไกมิโดปะมิมะยวนชิ้นชิ้น ဆရာနဲ့တကားပစ္စည်းနဲ့တရားဤနှစ်ပါးကိုမိခိုးကြရကုန်သည်ရှိသောအနုတ္တရတုမရှိမြတ်လှစွာသောယောဂခေမံယောဂလေးပြာကုံဆုံးရာဖြစ်ပေထသောတတ္တမံပရိယတ္တိတတ္တမပฏิပတ္တိတတ္တမဒီကမတတ္တမဆိုရသည့်တတ္တမသုံးပြသာသနာတော်မြတ်ကြီးကိုအာရရယံတိအာရရယံတု ကောင်းစွာမသွေပြီးစည်းစေနိုင်ကြပါစေကောင်းတည်းဒီပါဠိတော်မှာယောဂခေမမနုဒရံလို့အဆုံးသတ်ထားယောဂလေးပါးကုံရအနင်္ဂတနိဗ္ဗာန်ကိုပြီးစေဖို့လုပ်တဲ့ကောင်းမှု အနင်္ဂတနိဗ္ဗာန်ကိုပြီးစေဖို့လုပ်တဲ့ကောင်းမှုဟာဘုန်းကြီးတို့ဘိုင်းကဓမ္မနုကဟဒကာဓမ္မတို့ရဲ့ဘိုင်းကပြည့်စည်ရာနုကဟအဲ့ဒီအနုကဟနှစ်ခုအမိပြုကြရတာကိုအညွန်ညနေတိတသဘောချင်းချင်းမိပြီးတော့ဘယ်မှာကိစ္စပြီးကြမလဲဆိုအာရာဒယံတိတတ္တမပရိယတ်နဲ့ပฏิပဘုန်းကြီးတို့ကအထုတ်ဒကာဓမ္မတို့ကပရိယအမထုတ် 9 တောင်မှပฏิပတ်ကိုအထုတ်ပฏิဝေဒလေကြရောအကုန်လုံးပြီးပါပြီဟုတ်လားဒီကနေ့တော့မိုးလေတကယ်ကောင်းတဲ့မိုးကောင်းမှာဟုတ်လားမိုးလေပဲတကယ်ကောင်းတဲ့မိုးကောင်းဆိုတဲ့ဓမ္မယုံမှာမိုးကောင်းဆိုတဲ့ဘုရားစီရီတော်ရဲ့အနိမ့်မှာဘုန်းကြီးတို့ယခုနေ့ကပြောပြထားခဲ့တဲ့တတ္တမ3ပြည့်ထိတ်ဆုံးပြည့်တဲ့အဓိကမတတ္တမမှာ
Nibbana Tissi Giriya Mengala Go Bhoji Do Khojaya Mahapshepa Nibbana Tissi Giriya Mengala Hoyaro Nare Baritato Madhibu Belo Nija Mesura Hore Bhoji Gara Nibbana Mami Mene Mambido Hoa Nani Re Baritaka Nibbana Mienbida Mya Pshinneye No Era Kepe มีนบีตาปกโกฤกูก็ดิมันมีนได้ปกโกก็ပြောอย่างมาตลอดแค่เด้อีတော့บ่อยတော့ปริตากะมีนบีตาဖြစ်နေရင်လည်းဘုန်းကြီးကိုပြန်ပြောကြစမ်းပါနေမှာမြင်ပြီးတဲ့ပုဂ္ဂိုလ်တွေကဘယ်နဲ့တော့တို့ပြိตาဒါထွန်းကြော်ကြီးနေမှာမြင်ပြီးဗလားမမြင်သေးပါဗျာမြင်သေးဘူးဩမမြင်တဲ့လူချင်းချင်းပြောတာခဲ့တာ ဘုန်းကြီးတို့နိဗ္ဗာန်ကပြန်လာခဲ့တာအခောက်ခောက်ရှိသွားတယ်ဟင်္ဒရာသွားတယ်သွားတယ်ကိုနိဗ္ဗာန်ကိုအမြဲတမ်းရောက်တယ်ဟင်္ဒရာကနေပသိဟင်္ဒရာကနေပသိပသိကနေဟင်္ဒရာအဲ့ဒီသွားတဲ့သွားတဲ့နိဗ္ဗာန်ကိုဘုန်းကြီးတို့အမြဲတမ်းဖြတ်သန်းပြီးတော့သွားကြတာဩနိဗ္ဗာန်ဆိုတာဒါပဲဟုတ်လားအဲ့ဒီမှာနိဗ္ဗာန်ရဲ့အကြောင်းကိုအတော်သိခဲ့ နိဗ္ဗာန်အကြောင်းတော်သိခဲ့တော့ဘုန်းကြီးတို့ပရိသတ်လည်းပဲအဲ့ဒီနိဗ္ဗာန်ရောက်ဖို့တဲ့ပုဂ္ဂိုလ်တွေရှိမှာပဲနိဗ္ဗာန်ဟာတော်တော်ကောင်းတယ်နော်။ဘာကောင်းလဲဆိုတော့နတ္တဘုငါပြောသည်ကြောက်ကြော်ရအဲ့ဒီမှာတော်တော်ကောင်းတယ်ဟဲ့လား။ဘုန်းကြီးတို့တွေ့ခဲ့တဲ့နိဗ္ဗာန်အဲ့ဒါ။အဲ့ဒါကတကယ်လက်တွေ့နိဗ္ဗာန်ပဲ။ဘောဓိစာပေမှာလာတဲ့နိဗ္ဗာန်ကတော့လက်လက်
ပိစေကသိတိမျိုးနဲ့ဘုန်းကြီးတို့ပြောရမှာမဟုတ်ပါဘူးအနုမာနသိတိမျိုးနဲ့မှန်းဆပြီးတော့ပြောရမှာဖြစ်တယ်လို့ဒီလိုသဘောကြပါနော်မှန်ပါဗျာဒီတော့နိဗ္ဗာန်ံပရမသန္တသန္တသန္တိဘိပဋိတံ ဒုက္ခိနောဒုက္ခမသန္တေတသရသောပကသတိ Nibbanam paramatantan tantatan devi patitam Dokhi no dukha matane tatarato bhagatate Paramatantan sati kwaking sarashin vinajin mawe irjiji Najin te ye ashi wilaya eita doma piyatumbu amyasom mandi Tanti lekana nyite laswato Nibbanam desadavi mi asuzu Abu zanyin desadin vipyanyin yama inibanyiko Tanda tante vi duro siddu amsisu di yaku shikhi binyashi asidu di Padi dan logi zajyo dadabogo kambobo sinjin vi kambobo timin vi sinjin damda alevi Daga dabai Dokhi no dukha mazani tathara to bhagatati Dokhi no dukha re subhongye nire putu sin lupyeng a Dokha mazani sati makin ajyong yin cha pongtin shokpyang Yau nan jen doye senye mocha dukha yi ane nai Tathara to dule mapa ngale mashi Sādi le kīng sarā shīn yu nājīn māvī īrījījī Ālūgūng kīng kāng sāyitabī nīnyāng lēpārā nīpāngyā nīsīdī Pākātātī tātvī tāyī yīpṣī Tvī lāyitāyī tēnśā yu nīpāvī rātātī Yaku yu ade Jarasa na gata ma Lo yin li gu ma ta la Naiva ajangu senza me so yin Dukha na ga ka bido senza Hala Naiva ngu pe na ka senza Dukha na ga ka senza ma Dukha na ga ni ka senza yin Adi dukha ma shi ra ha Dukha su re naiva lo di lo po la ma lo su lo re ဒုက္ခကိုသဘောကျအောင်စဉ်းစားပြီးတော့မှအဲ့ဒီဒုက္ခရဲ့မရှိတာဟာဒုက္ခဆိုတဲ့နိဗ္ဗာန်အစေလို့ဒီလိုတွေ့ပါမှန်ပါဗျာနိဗ္ဗာန်ကိုစဉ်းစားတော့မယ်ဆိုရင်
ဒုက္ခနာကစဉ်းစားမှန်ပါဒုက္ခကိုမစဉ်းစားသိပဲနဲ့ဒုက္ခဆိုတဲ့နိဗ္ဗာန်ကိုစဉ်းစားတတ်ဖို့ရမလွယ်ဘူးတဲ့မှန်ပါခက်ပါဒါကြောင့်မို့လို့ဘုန်းကြီးတို့ယခင်တနေ့ကယမန်နေ့ညကဟောခဲ့တဲ့အထက်မှာလောကီဝိပဿနာဉာဏ်စေတံတို့ဟာဒုက္ခသစ္စာကိုအကြီးအညက်ရှုတဲ့ဉာဏ်များပါလို့ပြောခဲ့တယ်မဟုတ်လား ဒုက္ခသစ္စာကိုအကြီးအညက်ထိုးဉာဏ်စေဖန်းနဲ့ရှုပြီးတဲ့အခါကျတော့မှဒုသင်္ကဋအာယုန်ဒီကိုလွတ်လိုက်ပြီလဲဆိုရောဟိုဘက်အသင်္ကဋနိဗ္ဗာန်ကိုတိုင်ခနဲ့ဝင်သွားတာမှန်ပါဗျာဒုက္ခကိုကပ်ပြီးတော့အလေးနဲ့စဉ်းစားပြီးတဲ့အခါကျတော့မှသုခဆိုတာကိုအလိုလိုသဘောကပိုင်သွားတာမှန်ပါဗျာဒီနေ့ပဲကိုဒီမှာပြောထားတယ်နိဗ္ဗာန်ံပရမသန္တံသန္တသန္တိဘိပတိတံ ဒုက္ခိနောဒုက္ခမသန္တိတတရသောပကတတိပရမသန္တံဇာတိကွာကင်းစရာရှင်၍နာရင်းသိရေးအရှိဝေလျက်အဣဒတုံမပြသုံးဖို့အမြဆုံးမှန်သည့်တန်တိလက္ခဏာညီသလစွာသောနိဗ္ဗာန်တဆက်တသိမိအဆူစု အဘူဇဉ်အဘူဇသိဒ္ဓဇဉ်၍ပြဉ္ဉ္ယမံအိနိဗ္ဗာန်ကြီးကိုတန်တသန္တေပိသူရောတိတုအနိစုသည်ယခုရှေးခေပညာရှိအစ်တုသည်ပါတိတံလောကီဇာကျောဒသဘောကိုခံပေါ်ဖို့ဆင်ခြင်၍ခံပေါ်ဖို့ထင်မြင်၍ဆင်ခြင်တောင့်တအလိပြီ နိဗ္ဗာန်ကိုတောင့်တတဲ့ပုဂ္ဂိုလ်တွေဟာတကယ်ပညာရှိအစစ်ပုဂ္ဂိုလ်တွေပညာရှိအစစ်ဆိုတာအတိပ္ပယ်များစွာမပြောပြရစေနဲ့တော့ဒီနေရာမှာလောကီဇာကျောဒသဘောကိုခံပေါ်ဖို့ထင်မြင်၍ဆင်ခြင်တောင့်တအလိပြီဒီစကားရပြင်ပညာရှိအစစ်ဆိုတာဟာဟောဒီလောကီဒုက္ခတွေဟာတကယ်အပေါ်စားဒုက္ခတွေလို့သဘောကျ မှန်ပါဗျာလောကီဝေရယိတဒုက္ခတွေကိုအပေါ်စားဒုက္ခတွေလို့သဘောကျထားတဲ့ပုဂ္ဂိုလ်များဟာပညာရှိအစေမှန်ပါဗျာတပည့်စကားရတဲ့နဲ့များစွာပြောမယ်ဆိုရင်လည်းပြောစရာရှိပါရဲ့ဤကာတာတွေကအတိပ္ပယ်လောက်ပဲပြောပြရစီနော်မှန်ပါဗျာလောကီဝေရယိတဒုက္ခတွေကိုကာမဒုက္ခပဲဖြစ်ဖြစ်ဇာနဒုက္ခပဲဖြစ်ဖြစ်မှန်ပါဘယ်ဒုက္ခကိုပဲဖြစ်ဖြစ်လောကီဒုက္ခမှန်သမျှဟာအပေါ်စားဒုက္ခတွေ ထိုဒုက္ခအလုံးကိုဒုက္ခနဲ့ယင်းပြီးတော့မှရတာမှန်ပါဗျာလောကီဝေရယိတဒုက္ခတွေဟာဒုက္ခနဲ့ယင်းလို့ရတာမှန်ပါဗျာဒါကြောင့်အပ္ပသာဒဒုက္ခတာယမှုကအနှဲငယ်ကလေးရယ်ဆင်းရဲရတာကပုံများလို့လောကီဝေရယိတဒုက္ခတွေဟာဗါတယ်လေအပ္ပသာဒဒုက္ခလို့သဘောကျတယ်မှန်ပါဗျာဟော တကယ်ပညာရှိအစစ်တွေကတော့တကယ်ကိုဒီလိုသဘောကျသွားတာမှန်ပါအာမသုခရောဇာနသုခရောအကုန်လုံးဟောဒီသုခအကုန်လုံးသည်ဒုက္ခနဲ့ယဉ်နေပြီးတော့မှရတာဖြစ်ချင်းကြောင့်ဘယ်လိုပဲသုခလို့သမုဋ္ဌာတာသုခဖြစ်နေတဲ့ဒုဝေဒနာတွေထဲမှာဒုက္ခတွေအပြည့်ကိမ့်ဝင်နေသောကြောင့်အပ္ပသာဒဒုက္ခတွေတာယံမှုလေးကနည်းပြီးတော့ဆင်းရဲရတာကလွှမ်းခြုံပြီးတော့နေတယ် အဲ့ဒါကိုသဘောကျရင်ပညာရှိအစင်းလို့သာမှတ်ပြီတော့မှန်ပါဗျာဒါကြောင့်နိဗ္ဗာန်တဆက်တသည်မိအဆူဆူအပူဇာသိမ့်အပူဇာငိမ့်တဆသိမ့်ရပြဉ္ငိမ့်ရမှာအိနိဗ္ဗာန်ကြီးကိုတန်တသန်တေပိသူတော်တိတုအနှစ်ဆိုသည်ယခုရှေးခေပညာရှိအစစ်တို့သည်ပါဠိတံယခုလိုပြောပြတာခဲ့တဲ့လောကီဇာကျောတသဘောတွေကိုခပ်ပေါ်ဖို့ထင်မြင်၍ စင်ကျင်တောင့်တာအလေးပြီနိဗ္ဗာန်ပါကြောင့်တောင့်တာသလဲဆိုရင်ဒါကြောင့်တောင့်တာလားမှန်ပါဗျာဒီတော့လောကီဝေဒနာတွေကိုတောင့်တာတယ်ဆိုလို့ရှိရင်ခုနကပြောတာတဲ့ဝေဒနာကဘုန်းကြီးတို့သင်္ကတနဲ့အသင်္ကတမှာဆုလိုက်ရင်သူကသင်္ကတတဲပါတယ်နော်သင်္ကတတဲမှာပါဗျာဓမ္မသင်္ကတိပါဠိတော်မှာသင်္ကတဓမ္မအသင်္ကတဓမ္မပုံနှစ်ခုမှာရှိရှိသမျှဒီဘုမကတရားတွေကိုသင်္ခတဓမ္မတဲ့အကုန်ထက် သောတိပုပ္ပကဓမ္မမှာအလွတ်ဖြစ်နေတဲ့နိဗ္ဗာန်ကြတော့အသင်္ကတဓမ္မလို့ကောက်ပါတယ်။ဒီတော့သင်္ကတဓမ္မထဲမှာပရမတ္တတရား၄ပါးတည်းရင်ဘာပါလဲဆိုရင်၃ပါးပါတယ်။အသင်္ကတဓမ္မကတော့တစ်ခုပဲ။
Tengah dah ada mama bermata dia lima dunia si sirati yuk surah babuat. Eh ni pas surah kado ada tengah dah ada mari telak. Dia lagi wedi dah duka mana miah. Tengah dah ada mabhi ni dojau. Tengah dah ada yang main boleh berita miah. Oh dama berama luaran jare Bali dobe. Babi tengara neza di hoda mala. Tapi dengar ada duka, tapi dengar ada nisa, sini barat. Dengar dah ada yang mang nisa, dengar dah ada yang mang duka, dengar dah ada yang mang nisa, dengar dah ada yang mang duka. Dah jauh dengar dah dah berama mang kami yang ikan muka pipi biare. Dengar dah dah ma asu abu ne ma. Obadane wayaha abhi shi nili do jaun dururi ha Obadane mayan lebe dhukha be Wayan mayan lebe dhukha be Da jaun obadho bayan anobadho kima Obadane salu shijin era bhi yakta Obadane go dui mburu pritamya bhi dhukha ji dui re lo dhubo cha Da jaun virida dhukha re shibbo muha belule Kama dukha bhe bhi bhi, sana dukha bhe bhi bhi, virida dukha di pshinira ha upada. Eri upada salu shi yin, upada bayyango. Lushanta na shanta lu sube sunyanta le lesa tato bhitwi nira padaka. Inyashi yasi miyangara di den miyin dwa. Inyashi yasi mahutibu sa yino di dhabo mamimbu de hola. Mabiyya. Tiada mahu minta ada penyaji esok itu kata hari lagi wira itu duka dekoh malu jendo benek wira nagine duka gu lujane wira nane kanzanya de duka miu mahu bu apa woda duka miu gu yajane penyaji esok niaga hala apa woda suraga mabshita. Hari mabhi dhale suyin, tinga da damadu ye, mabhi chintabho di apa wata. Eri apa wata dukha gu, yaku naga, binyashi esi duka lula tangta chari. Tinga da damadu ye, mabhi chint, eri tinga da du ye, ajyong yin pini de gili da du ye, mabhi chint sore, apa wata dukha gu, binyashi esi duka tangta ramu javare. Ayam paramantan dan zadi kwa kinsa rasin yue Na jing te ye ashi wela ya eida dung mabya dung bo Amya sung mandi tanti leka na nying te la swato Neiva nanda sa da di mi esuzu abu dak Abu sa nying da sa ting yue Pya nying ya mang e neiva nyiko Tanda tante vi duro tidu ane su di ya ku shikhe Binyashi asidu di yaku ke binyashi shikhe binyashi alo. Yaku shikhe binyashi asidu di Bhati dan logi sajyo datapoko Khabobo temiwe senjim dangta alevi. Naibangu dangta re sura dhibe bala re. Tapi jen dangta ra danna jibyan mila lo Puyro prita janye janle umat. Naibhāngu dāngdā rādhanā bṣibhyā mīlā dīlū jāngjīn jāngjālī ūmē. Dāngdā rā manamyā dāngdā dāngdā sūyīnā tamūrīyā naibhāng lūjīndā tamūrīyā dēsā. Naibhāng yājīn lū lūjā yīmī ērā dhūkā vē tūrā bāma malūpēnē tāngjīnē būkūtā zūgā hō dīlū jāngā. Naibhāngu lūlā dāngdā dā dāngdā lūpā lū sūgējī Nikandada Nibbana ha bhaathe bheshiro. Danna ka lodwara Nibbana ba soro. Nibbana ko danna ne ayon yulu longwa ma pheta. Danna ne dangdara Nibbana lo jampan bheoro. Beloma masaha mire sakabhe. Gili ta ne Nibbana ko ayon yulu yabamala. Bandiga diyaboy bheoke bhi. Vekhada ko majlon nain dhete saithi. Nibbana ko machi nai mamye nai bhu. Machi nai mamye. Dekhanda ko malon nai dhide se miyadi Nibbana ko machi nai mamye nai bhu. No? Mama. Kanyaku thangbira bhuiro parita miya. Mamasai dhibe na Nibbana sinza nire. Dubhunyiro parita yo bhunyiro yo alonga.
ဒီသင်္ကတဝမလွတ်နေသေးတဲ့စိတ်ဒီနဲ့စဉ်းစားနေကြတာဘုန်းကြီးတို့ရဲ့အာယုံကအမြဲတမ်းသင်္ကတတွေမှာရှိတယ်မှန်ပါဗျာဒီတရားနာတဲ့ပရိသတ်တွေမှာအရိယာပုဂ္ဂိုလ်များပါရင်ခြံထားမှန်ပါအရိယာဓမ္မယုံဆိုတော့အရိယာပုဂ္ဂိုလ်ကိုခြံရအောင်ခြံပါရှိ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 လေးဥပမာဟုတ်လားမှန်ပါအရိယာပုဂ္ဂိုလ်ကိုခြံထားဘုဒ္ဓဇင်ဒေသာဆိုခဲ့ရင်သင်္ကတကိုပဲအာယုံပြုနေကြမှာပါပဲမ
มณีกะเตียวะมาเปล่าทักแกเด้มามาบ่พี่ดาทีละเถิงกะตะกูจีจีนี่เด้โทสิทธิ์ดีหาบ่ฮู้တော့ปริตตามะอะเถิงกะตะนิพพานกูจีลุไม่อยากบ่อยากได้บ่ครับอะเถิงกะตะกูจีลุไม่อยากบ่เถิงกะตะกูตาลินตูกะจีนี่เด้เอเถิงกะตะกูจีได้อาคามานะမျိုးกิเลสตาเนี่ยจีดาเยกิเลสตาเกณฑ์ได้สิ้นเนี่ยจีดาเยนะမျိုးสิบา กิเลสตาเนี่ยแท้ๆจี้တယ်กิเลสตาเกณฑ์ลงနေတဲ့စိတ်เนี่ยจี้တယ်ဟုတ်လားမှန်ပါအဲ့ဒီกิเลสตาเกณฑ์နေတဲ့စိတ်ဆိုတာဟာလည်းပဲโลกิสိတ်ပဲမှန်ပါโลกุตตระတော့မဟုတ်သေးဘူးမဟုတ်သေးပါဗျာဝိปัสสนาญาณเสดังဟာโลกิสိတ်ပဲโลกิสိတ်ပါဗျာအဲโลกิสိတ်ဆွေးနေတဲ့အတွေ့အကြုံသူဒီသင်္ကတကိုကြည့်နေတာမှန်ပါအဲ့ဒီသင်္ကတကိုကြည့်ရှုနေတဲ့စိတ်တည်းများဒီအသင်္ကတကိုလှမ်းပြီးတော့မ
लोगी सही ने गिली था क्या नी रे विमुक्ता लो खोजो जा रे लोगी सही ने डाउ मा जिलो मया डा गिली था ने सो ये भेलो मा जिलो मया बुसा लो मया ना डना मा लो म्याउ नी रे ते यांगु डना ने लं म्यो लो बनी ने मा मफी भू भो मफी बा आगे डना मा लो नी रे ते यांगु डना ने लं म्यो लो मफी भू होला ऐरा जो निबंगु म्योले ना हा डना वे सुरा महोबाबू लो तो बोजा मामा निबंगु म्योले ना कुदो संडा निखमे ज़ादाया भाबे निबंगु म्योले ना कुदो संडा निखमे ज़ादाया होला डना लो भाये आयुंगी कामने भगवान म्यादा पिटे डना लो भाये आयुंगा कामाये भगवान ดาบะเวอืมบวชก็ด้องดาเรกามะก็ด้องดาเรส่วนเอราดนาโลภะบวชเนี่ยกามะก็ลุ่มเหมือนหมู่ก็ด้องดาเรโซรากะกุโตเนี่ยရှင်เนี่ยสันดาดนาเยอายุงดีกามะโตมะหุบวชบวชเนี่ยกามะก็ลุ่มเหมือนหมู่ก็ด้องดาราก็กุโตเนี่ยရှင်เนี่ยสันดาถ้าจังนิพพานด้องดาราตมุริยะทิสสาไม่หุสุรามัดถ่าไล่ดอก มามาเถอะเอดีรสันตะสันเตหิดุรติตุอนิสสุติยะคุชิคิปัญญาชิอสิตุติปาฏิตันโลกิสัจโจธัตตะโพโกขัปโพโพทินญิ่ล้วยโลกิสัจโจธัตตะโพโกคุณน่ะก็ပြောได้โลกิจันตาอกုံลงโกมามา ဘာကြောင့်မြင်သွားတယ်လို့ဆိုလို့ရှိရင်လောကီဝေဒနာတရားဟာခုနကပြောခဲ့ပြီမြန်းစွာသောဒုက္ခတွေနဲ့ယဉ်နေပြီးတော့မှခံစားရတာတစ်ချက်အဲ့ဒါကြောင့်သူကိုအပ္ပသာဒဒုက္ခအဲအပ္ပသာဒဒုက္ခတာယာမှုအလွန်နဲ့ဆင်းရဲမှုကများတယ်ဟုတ်လားလောကီဝေဒနာနဲ့ခံစားရတဲ့ဒုက္ခတွေကအပ္ပသာဒ ตายามุกะเนจะเลกงอีพุทธุกะซินเยทุกขะริกะมะจะเลกงอีทุกขะเนยินนิปิโดมายะละเดะจังอัปปะตาดะทุกขะตายามุอะลนเนทุกขะกะมะเดนอกโลกีเวรณะเนขันซานเนเยเดทุกขะเตยะริกะอะกုံลงวิปริณามะทุกขะเรโกยอกอยู่เนจะยะเลดอจังโลกีเวรณะเตยะมันตะมะปุริโดปะริตะมะวิปริณามะทุกขะเรกะอะลุงมะกินจังมะกินไหนมาครับ สุลาเวรณะทุฏโฑจีเปลี่ยนเส้นซะมะมะทุกขเวรณะทิฏฐิทุกขเวปริณามะทุกขสุลาเวรณะทุกขทุกขเวรณะนี่ทิฏฐิทีโซได้อคัยกะเลยอกอยู่แม้ทุกขทุกขกูผิดสิเลยมะมะเวปริณามะพอเปลี่ยนเปลี่ยนสิวัยะโซได้อคัยเลยจะทุกขทุกข ဒီတော့ဒုက္ခဝေဒနာဟာပရမတ္တဓမ္မရဲ့ခဏတရားသမဂိနဲ့ပြောရမယ်ဆိုရင်ဥပါဒဖြစ်ခိုင်းဒုက္ခထိတိတီးခိုင်းဒုက္ခ
เบงก็เป็ดพี่สรดุขครับดุขเวทนาที่ผิดเสียดีเสียตาลินทุกข์บาเป็ดดอกทุกข์มามาครับเวรยิดันทุกข์มันเบเวรณะเบผิดๆไม่เป็ดทําไม่ใช่ครับครับถ้าอย่างที่ดีทุกข์ตีนี่ตรงเนาะทุกข์เวปริณามาพอเปลี่ยนเนี่ยอาการจ้ะดุขยกครับครับถ้าอย่างบ่อยรอฮอดาเดเวรณานุปัตตนาโหดัตถะบาทุฏฐังก ทุกขเวทนาทุกขโตดัตถะบาลูกขอบาเดบาทุกขแลวิปริณามทุกขมามาดิโลชุละมามาอาลุชันตาเดปริตริอิกริเมยะชันตาเดนัมเมชันตาเดเปมามิชันตาเดชันตามนัมยะดีแท้อกวนตาเวมามาวินตาบาเปียลอกิชันตามนัมยะเนาะมามาเอลอกิทุกขมนัมยะสนนะเต เวรยิดาทุกขมนัมยะดีแท้มาอกุโลဝင်ตัวเดณเฉ่มาบาติทีติทุกขวิปริณามทุกขเทญชาติชีณีรุ่งดอทุกขวิปริณามทุกขผ่องเปี่ยงกုံเปี่ยงยินทุกขยกเดเอราจังทุกขเวรณะมันยินเปมมามิญญิโตยะสีสินชันตาเปဖြစ်ဖြစ်ทุกขโตดัตถะบาวิปริณามทุกขโลตบอจาถ้าอย่างยะกุชิงเกปัญญาชีสิโตติ ปาฏิตังโลกิสาจောตัตตะโพธิโกขับโพธิ์ทินิฤเสญญ์ต้องตะอะลิภิเอลุผ่องเปลี่ยนนี่เดทุกข์ฤโกมะโลจินตอบุมะผ่องเปลี่ยนเดทุกข์โกญ่อลิ้นจักมะมะลอกิสาจောตัตตะโพธิโกขับโพธิ์ทินิฤเสญญ์ต้องตะอะลิภิทุกขิโนทุกขมะตะนิตัตตะระโสปะกะตะนิทุกขิโนทุกขฤสุปงฤนี่เดปุตุเซลุเพ็งอา ดุขีนะทุกขะฤสุปงฤนี่ฤหอฤลอกิหลุตาฤอาทุกขะฤสุปงนี่ไล่ตาลุปงရှိသည်မြလူချမ်းသာအကုန်လုံးဟာဒုက္ခရဲမှာပုံကြမှန်ပါဗျာဘယ်ဒုက္ခရဲလဲဆိုရင်ဝိပရိနာမဒုက္ခနာမင်းတို့ရဲ့စည်းစိမ်အကုန်လုံးလည်းပဲဘယ်ထက်ပုံကြဝိပရိနာမဒုက္ခရဲပုံကြဝိပရိနာမဒုက္ခရဲအကုန်စုပေါ့ဟောပြမကြီးတွေရဲ့စည်းစိမ်ကော ဝိပရိနာမဒုက္ခတွေပါဗျာတလုံးတည်းတရားကိုကောက်လိုက်ရင်ဒုက္ခဝေဒနာဝိပရိနာမဒုက္ခတဲ့အကုန်ကြောက်ရောက်မှန်ပါဒုက္ခနောဒုက္ခရောက်နေတဲ့ဟောဒီသာတဝမြတ်အားဒုက္ခမာသန်နေဒုက္ခမာသန်နေဘဝအထွေတွေမှာရနေတဲ့ဒုက္ခရဲ့အနိမ့်၌ဒုက္ခမာသန်နေစာတိမကင်းအကြောင်းရင်းကြောင့်ပေါင်းစဉ်ရှုပ်ပြန်ယုံနံခြင်းတွဲဆင်းရဲမုတ်ချဒုက္ခရဲ့အနိမ့်၌ ဒုက္ခကိုပထမဥစွာဒီလိုသဘောကြအောင်ရှုပြီးမှဩဒါဒီမရှိတာမှဒုက္ခအစင်းလို့ဟိုဘက်လမ်းစဉ်းစားရနော်မှန်ပါဗျာမိဘုံကြီးကိုကြည့်ပြီးမှမင်းငိမ့်တဲ့ဒုက္ခဆိုတာသဘောကြတာဟုတ်ဗျမှန်ပါဗျာမင်းနဲ့တွေ့ပြီးတဲ့အခါကျတော့မှအဲ့ဒီမိကိုငိမ့်အောင်သတ်လိုက်ပြီးရောပူတာနဲ့ငိမ့်နိုင်ရှင်းကြည့်လဲတော့အမလေးအဟောဒုက္ခဒီတော့မှမှန်ပါဗျာ โยคะมาဖြစ်သေးတဲ့လူကယောဂရဲ့ဒုက္ခကိုသူနားမလဲမှန်ပါဗျာယောဂဖြစ်ပြီးတဲ့အခါကျတော့မှအဲ့ဒီဖြစ်နေတဲ့ယောဂကြီးဒုက္ခဒုက္ခလို့သဘောကျလာတဲ့ရှင်ယောဂပြောက်အောင်ဆေးကူပျောက်ပြီးတဲ့အခါကျတော့မှအမလီအနာကင်းတဲ့အာရောက်ကြဟာတကယ်ချမ်းသာပါတကားဒီလိုသဘောကျတာမှန်ပါဗျာဒါကြောင့်နိဗ္ဗာန်သုခကိုသဘောကျခြင်းဟောဒီဒုက္ခကိုပထမဥစွာစဉ်းစားပါမှန်ပါဗျာဒါဆိုလို့တဲ့အဓိပ္ပာယ
ဒီတော့တကကြီးတွေလေကားတွေမကြောနဲ့အဓိပ္ပာယ်ကဟုတ်ဘူးလားမှန်ပါဗျာနေပါကျောင်းကိုဆွေးနေမယ်စဉ်းစားမယ်ဆိုရင်ဒုက္ခသစ္စာကိုအရင်သဘောပေါအောင်အလုလုလိုက်ကြပါဩလို့ဘုန်းကြီးတို့ကဒါတိုက်တွန်းမှန်ပါဗျာဒုက္ခနဲ့ဒုက္ခမာသနေတသရသောဘဂဝါတရေဒုက္ခနောဒုက္ခတွေစုပုံရနေတဲ့တတဝါများအတွေ့ ဒုက္ခမာသနေဇာတိမကင်အကြောင်းရင်းကြောင့်ပေါင်းသိမ်းရှုပ်မြန်ယုံနံခြင်းတွေ့ဆင်းရဲမုတ်ချဒုက္ခဤအနိနိုင်ဒုက္ခအနာလေးမကတ်မှန်ပါအနာလေးမှာအနာလေးကနေတယ်ဆိုတော့ဒုက္ခကတခုငါကတခုထင်ချင်းထင်လဲဥမာမထင်နဲ့ငါသိပြီလင်ဒုက္ခပဲဒုက္ခပါဗျာခန္ဓာသိပြီလင်ဒုက္ခဒုက္ခသိပြီလင်ခန္ဓာတသားတဲ့နော်တသားတယ်ပါဗျာဒီတော့နိဗ္ဗာန်ဟာ ဟောဒီခန္ဓာထဲမှာနိဗ္ဗာန်ဟာဒီကိုယ်ထဲမှာပဲရှိတယ်လို့လည်းပဲကြံကြံလဲဥမ္မာအဲ့လိုလည်းပဲကြံစီလဲကြံစီခဲ့ဘူးရမှာပါပဲဘုန်းကြီးတို့လည်းကြံမှုပါတယ်မှန်ပါနိဗ္ဗာန်ဆိုတာဘာမှမွေးဘူးဒီခန္ဓာထဲမှာနိဗ္ဗာန်
मगानी बरबाई जी भयाने दुरी होगा शाहू रे ना शम्यारु जो नहीं रे नहीं मानी भीरो या भी सो तू का भाई जी बोग बोग बिया हाय मगानी नहीं यारे नहीं मान बारुं बियो सुरो भीरो साजे नहीं ले साया रे जंगल जमा रे भया भायो का वाले में फिर उधर ले शीरे काम को ले जेत लुकान साया रे ऐरा नहीं मामे तो मगानी का भाई जी बोग बिया राजन जो इले भाई दो बोग मा बिया लाइडे हाँ धमे दे อิสัตตธรรมบหิดาธรรมนับพุขอนะครับมามานะครูด้วยเตยสุฤดิกูสุญาติอิสัตตธรรมဆိုတဲ့အခါကျတော့စိတ်စရတိရုပ်တွေเนาะမှန်ပါဗျာဗဟိဒာဓမ္မဆိုတဲ့ဗဟိဒာပုတ်แท้မှာနိဗ္ဗာန်ကောက်ထားတယ်ဟုတ်ဗျာအော်မှန်ပါဗျာဗဟိဒာဓမ္မဆိုတဲ့ပုတ်แท้မှာနိဗ္ဗာန်ကိုကောက်ထားတယ်อิสัตตธรรมဆိုတော့ဟောဒီစိတ်စရတိရုပ်တွေကောက်ထား ဒါပြင်းနိဗ္ဗာန်ဟာအတွင်းမှာရှိသလားအပြင်မှာရှိသလားဆိုတော့ရှင်းတယ်တပည့်သင်္ကတိပါဠိတော်အရာနိဗ္ဗာန်သည်အပြင်မှာပါဗျာဟောဒီကိုယ်တဲ့နိဗ္ဗာန်ရှိဘူးမရှိပါဗျာဟုတ်လားမှန်ပါနိဗ္ဗာန်သည်ဗဟိဒတရားအစ္ဆဒတရားမဟုတ်ဘူးမှန်ပါဒါကြောင့်အစ္ဆဒတရားကတော့ဘာလဲဆိုရင်ဒုက္ခတရားသည်အစ္ဆဒအစ်မှန်ပါဗျာဒုက္ခသစ္စာသည်အစ္ဆဒ ဟုတ်ပါလားမှန်ပါဗျာနေရောဓသစ္စာကဗဟိဒာဒီလိုမနေလားမှန်ပါဗျာအဲဒီတော့တို့ပြေသာဘသူတော်ကတော့ဒုက္ခမာသန္တိစာတိမကင်းအကြောင်းရင်းကြောင့်ပေါင်းသင်ရှုပ်ပြန်ယုံနှံခြင်းတွေဆင်းရဲမှုချဒုက္ခဤအနိနိုင်ဒုက္ခဤအနိနိုင်ဒုက္ခနာကနေမှန်ပါကနေယုံနေဘေကမလဲကိုယ်ကိုယ်ရင်ဒုက္ခအတုံးကြီးဒုက္ခအစုပုံကြီးဖြစ်မှန်ပါ ဒုက္ခစုပုံကြီးဖြစ်နေတာကိုအသေးချာကြည့်ပြီးတော့အဲ့ဒီဒုက္ခမရှိတာဟာဒုက္ခပဲလို့လှန့်စင်တာမှန်ပါဒုက္ခမာသန္တိစာတိမကင်းအကြောင်းရင်းကြောင့်ပေါင်းသင်းရှုပ်ပြန်ယုံနံခြင်းတွေဆင်းရဲမှုချဒုက္ခယအနိနိုင်တသရသောသူလည်းမပါနိဗ္ဗာန်ကြတော့သူတွေပါငါတွေပါသေးလားမပါပါဗျာဘုရင်ကလူနိဗ္ဗာန်ခေါ်သွားမယ်လို့မရဘူးမရပါဗျာသူလည်းမပါငါလည်းမရှိ ชีวุเนาะไม่ใช่ครับญาติโซเรอภิเลกินสระโซเรยิ่นย่อจินละกินติมาตูแลมาปังกาเลไม่จีสาติกวากินสระกินล้วยนาจินมาเวเอตะจีจีอาลุงกงกินกันไซตะเพียงอ๋อญิ่นจินไล่บ่าเดนิพพานยะอเนอสีติปกาตะติตะดุยตะดุยตะยี้ยีเน တွေ့မိတိုင်းထင်ရှားရွေနေပါပြီတော့သတိအာမင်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 အာမ
ဖြစ်နေတဲ့နိဗ္ဗာန်ဆိုတာကိုတွေ့တယ်မှန်ပါနော်မှန်ပါဗျာဒါကြောင့်ချမ်းသာကိုစဉ်းစားတဲ့အခါမှာဒုက္ခကိုစဉ်းစားတဲ့အခါမှာဒုက္ခနာကကစဉ်းစားတော့မှဟောဟုတ်ဒုက္ခကိုသိတံဘုရှိမှန်ဒီတော့မှသဘောကျမှန်ပါဗျာဒုက္ခကြီးတစ်ဖက်သာစဉ်းစားလာလို့ရှိရင်ဒုက္ခကိုဒီလိုသဘောမကျဘူးမှန်ပါနော်မှန်ပါ တဲ့လုံချင်ပွင့်မိမလို့လဲမွေးမိမလို့နဲ့မိမလို့ပဲနဲ့နေလာတဲ့ပုဂ္ဂိုလ်ဟာလောကကြီးဆင်းရဲလိုက်တာဇာယနေရွေးကြက်တက်လိုက်တာဆိုတဲ့ဥစ္စာကိုထူထူပဲတော့မှသဘောမကျဘူးမှန်ပါနားမလဲဆင်းရဲတက်လက်ချမ်းသာတက်လက်လာတဲ့လူကြတော့အမေလောကမှာတော်တော်ကိုနေတတ်ထိုင်တတ်ရှိမှန်ပါဗျာနော်မှန်ပါဆင်းရဲလဲသူသဘောကျတယ်ဆင်းရဲတာကိုသဘောကျတော့ဒီလိုဆင်းရဲမျိုးမဖြစ်ရလေအောင်ဆိုပြီးတ
แต่ละลงชั้นตาละเดปุคคะก็ซินเจมะตุยะเดด้วยจองเอออสินทะภิกข์ทุกข์เวทนาเนี่ยโดปุคคะหาเอสิทธิ์ดิหาตะนามานะวินิราเป็นญัตตปะเด้มะมาครับทุกข์โกเอซินซาเดอะกามะทุกข์เนี่ยกะซินซามาโททุกข์ดิตัมโพชิมังนะเลยเด้มะมาครับนิพพานโกซินซาเดกามะเนี่ยทุกข์ติสังโกปัยเนมานิโรธะติสาระนิพพานโกปัยเมดิโลเปาะดาบะเด้ ลกีทุกข์เตยมันตะมะหาบาเรเลทุกข์ทุกข์ฤาทุกข์ฤาบาทุกข์เลยสู่รอวิปริณามะทุกข์ฤาครับวิปริณามะทุกข์เอ้อราอิสัตตะเตยมะมาอิสัตตะဖြစ်နေတဲ့วิปริณามะทุกข์ကို
อมตะนะก็ซะพี่รออุริยะอนุโลมญาณที่พุทธบริตามาเสวะตัญญ์โตภิญดอกชอจีจี้พี่รอลาแกมะมะเอลอจี้พี่รอลาแกเด้ญาณเสกุโตเยขยี้เซนตะละหยอกลงมาโตมากุโตญาณตั้นเปอยู่สิทธิ์เยอายุงทีติงกะตะอายุมะมะติงกะตะทิสาอณีเนี่ยเปียวยินทุกขทิสาทุกขทิสาบาเถีย ทุกข์ทิสาสุดะติงกะทาอายุโกสายปิ๊ดตู่จี้นี่တော့มีบุญนี่จี้ยะตะโลเว้ทุกข์อสุบุญนี่โกอเทชาตู่ตบอจะนี่เลยเนาะจะนี่ล่ะครับทุกข์อสุบุญนี่โกอเทชาตบอจะนี่เลยไอ้ดุขขบอมายောက်นี่เนี่ยตมุริยะโกแล้วเว้ตูสิผีๆๆๆเนี่ยควายล้วยควายล้วยลาแก่ตะมะมะทุกข์บอมายောက်นี่เนี่ยตมุริยะดีทุกข์เอเจ้ายินผิดเตตมุริยะ ဟုတ်လားမှန်ပါဒီဒုက္ခဘောမှာညှိနေတဲ့သမှုတရားသမှုတရားဆိုရင်သိပြီလားဗာတဏှာပဲမှန်ပါတဏှာပါပဲအဲ့ဒီတဏှာဆိုတဲ့သမှုတရားကိုလည်းပဲတဖြည်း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 နဲ့သူခွာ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 ပြီးတော့လာခဲ့တာအနုလောမညံရောက်တဲ့အခါကျတော့ဒီတဏှာလောဘဟာမရှိတော့ဘူးဗျမှန်ပါကုန်သွားပါမရှိတော့မှန်ပါကုန်သွားပြီလို့တော့တက္ကတွန်းတော့တတိယဒီလိုတော့မပြောနဲ့အောင်မှန်ပါတဏှာမရှိနေတာတော့အမှန်ပဲမှန်
बी बेला लो मेरो बीरो म बी दे म बी दे बा दुख देसा को ती नि राले अमन बे मामा तमुरिया सोरे तना को पे नि राले अमन बे मामा दी ज्ञान से बा रो हा तो अज्वे में पे बी बेला लो सोये अज्वे में पे बी बी लो ता सैच छ के यिन दो हो बे गोदरु बुरी मैदी बा ला सिया लो ले अनुलोमा ज्ञान गा नि आउ ब्यान सिन ला के यिन पी यो मो ला मामा ए अनुलोमा ज्ञान ना का पी रो आउ ब्यान सिन ले ला रो अपिन बे ले जा यो दी दाई दी दाई दाजा विपादना ज्ञान ने किलेता को तना लोभ को पे सोरा हा ददिंग का म्या बे लो दिलो तबो जा बा नो मामा भया मै ज्ञान को कूदा म कूदेबु सोलो छिजिन बुरो परिता म्या किलेता को पे जिन कैसा ले बे म पी सोंग बु दुख तिसा को ती जिन कैसा ले बे म पी सोंग बु निरोध तिसा को म्य म पी जिन कैसा का रो तान युए बे म पी सोंग बा रे मेगा तिसा को पवा म्या जिन कैसा ले बे म पी सोंग बा बु पौब भाग पटिपटा मै लाउ बे तु पी पी सोंग ने रे होला मामा खया ए वीरा का लो खो सो या दे मै तु तो तु म यौ तवा बु पौब भाग पटिपटा मै लाउ तो तु या एरी लोगी विपादना ज्ञान से रा हा पौब भाग पटिपटा मै लो तु को ब्यो या मामा लोगी मै तु मा ले बे इन गा री रो सोंग ने तोदो हो लोगोद्रा मै मवेन ला थी दे अट्वे जा मो लो निब्बान को तु दी म्यान माउ म पिउ नाइ बु निब्बान को म्यान माउ म पिउ नाइ दो ए लोगोद्रा मै ने शिन द्वे दे मै गिन शिन बा को ले बे दी निया तु दी ब्वा म्या दे कैसा म पी सोंग के बु तेसा ना बा हा लोंग वा जान यिक के मामा भया दुखा तेसा ने तमुरिया तेसा को रो अखाइ तन आ बिन तु दी दी निया मा ती दा ने बे दा न खु तु सोंग ये त्वा दे नो मामा भया ए गोदरबु को जॉ पी रो डाइंग ने सो मै ले वेन ले ला यो गोदरबु को जॉ पी रो डाइंग ने सो मै ले वेन ले ला यो भोई रो परिता म्या मै सई ने अदु रो का मै गिन शि बा हा अलू लो दी मा पी पी सोंग तवा यो मामा एरा मै का भावना मै का भावना ठी या मोला ठी बा बा मै सई ने ट्वल ले मै गिन शि मा पी पी सोंग तवा रो मै का भावना कैसा एरी मै सई दी निब्बान को डाइंग ये कट पी रो जी लाइ दे अट्वे चांग निरोध को तिसि करण कैसा तिसि क्रिया कैसा ईसो म तोऊ ला ईसो म बा ख्या निरोध आतंगना को आयु प्यु मि बी ले सो यो होइ रो परिताना की कीलीता हा मला रो मामा निरो दी निया मा निरोध तिसा सो रे नैमान को आयु प्यु लो सो पी रो दिलो ब्यो जा रे म होला मामा कुनेगा तिसा 4 बा ने ब्यो दो तिसि क्रिया लो ब्यो रे नो मामा ख्या तिसि क्रिया सो रे औसा हा ना ले औ ब्यो या हे आयु प्यु पी रो ती तवा मामा होई रो आरामन पिसी मा जीजी बा आरामन पिसी मा जीजी बा युपायतनं सखु विज्ञान धातु या दिलो ला रे मोला मामा ख्या युपायतनं सखु विज्ञान धातु या तं तं प्यु दक निंस धम्मानं आरामन पिसयेना पिसयो युपायरण युपायुंदी सकु विज्ञान धातु या सकु विज्ञान धा आरामन पिसयेना
Aramana bisya tadi bi bisya upagara go jizu biu di hodi. Yupa yung di seku wenyengu jizu biu de. Pada yung di de bo. Ito yupa yung apa bi ni le. Yisila bisya upana soya. Bisi. Ajiang bo bia. Mama bia. Habisi le aramana bisi sore ajiang. Mama. Eri yupa yung u ayung biu lo seku wenyeng sore ajiu. Bora, mama, mana no? Mama, you buy yungu, I yung piu yalu, segu winyin sore, a jew, bora, bora, mama, you buy yungi, a jong jito, aramana, you see, segu winyini, di a yung jong bolare, a jew, pisi yu, mana, dama, amizi, my nigga, jew, segoza, you beza, badiza, obiza, de segu winyana, ilulare. Sebu berada, you buy yang ajam biu biru. Sebu wenyen sore seibora. Wenyen agi sore tu bosir, no? Siapa dia? Tahu tu rasa siapa mah? Mes sore seihalewe. Tulewe agi sore tu bosir la. Siapa dia? Se si sekuba mah? Lagi seika si sedi. Tahu tu rasa siku. Se sore dia mana mian? Agi sore tu bosir tu rumah lu jawab. Mama lu jawab dia. These are Ayunga Guagua Dware, these are the water, Maluba. Maluba, Mamma. Aramana say, did he say down with an adidi at all? Ayung was leader the body, say. Logi Ayung Dijin, Logi say, Logodra Ayung Dijin, Logodra say. Mese Leva do Haleve, these are the water, the rule, Shida. Do Ayungu diame? The Lomora, Mamma. Only Yolu de Debe do be that, and also Nalan de Vitine. Alah deh bro, amalai kacau jauh deh bega sih nabi. Yuba yungu ayung biu yue seku wenyen bore sugere guga seku wenyen siha. Pih bolade dabo si de. Yuba yunga negure guga si ni de dabo si de. Siapa dah no? Mama. Yuba yunga negura si eri bogo diga ayung jah dua lu seku wenyen sili ya bora. Mama. Tidak mula. Mama ni. Tidak bunyi tu. Yang aku guna bunyi, nauna bahasa bola. Macam bola yang mula. Bola. Guna bunyi nauna mah mesure segeli ha bawa labi. Mama. Oh pada tabah tu masih deh no? Siapa? Ti tabah sih deh no? Mama. Bin tabah sih deh no? Mama. Macam segeli pih pih masih la. Siapa? Tu di tengah dada marah pa. Tubuh biasa ni lu pada ya, tengah dah ada ya, izah dah ada ya. Mama. Hola. Mama. Eh di tengah dah ada ya biade, masih keliga. Bahagu ayam biu tu le, tu ayam biu ya me, dabo ku di ne ya shalai. Mama. Tu ayam biu ya me dabo ku shalai do, tengah dah ku do lomba ayam ma biu dah sen. Ma biu apa? Tu si na kan ni de, kodra buku ga tengah dah ayam ma biu bulu biu bibi. Mama. Dah beri kat biar bila, no? Mama. Si nama kan ni dia kudra budi, mana lagi je thaji uang dah dapat biar mula. Mama. Biar dia melayu tu bila melayu jadi lam biar. Mama. No? Mama. Biar dia melayu tu bila melayu jadi gol lam biar biar lagi do. Oh, dah mana lagi melayu pada kalau kaum biar jadi luaran ha agung tu dia. Mama. Kudra budi kalau ni bangun melayu biar dan ni biar lalu si je. Ah, luaranya. Kaji tua jadi ni apa? Ni yang kasih ka usang biru tua de. Soja baru, orang itu ni ni de orang ini. Beri mian chane ka halah. Dema tu ka jida jang lagi laja. Maya buru luri ka nak ada diji balad de. Kena kena ya buru luka sih ka gangsang lah. Sih ka gangsang lah biru. Bunyi ka deka le beita bingan ni down down de deka kau lagi do. Kalau down suruh de biru deka tunjau apa ya? Deka apa pun biru apa ni lah. Oh tunjau biar lah banyak dengan sekarang biru. Nau naga luri ka, eri dika nojo ka, dika kau thay ye. Siaro ne, mese bira ye. Era jom biu biu naga luri ka le, puni ne di le ya de, sekarang jola ya. Deka sekarang biu jin naga nojo mau, tu naga balade luri ka biu jin. Eri luri ka, maya buda, madu buda ne, kau nojo jisih ka, den la ke dah ku. No? Kau nojo jisih ka, kami dah naga luri ka, dah biu ni guru luri ne dia boleh kongdang baca. Okey bola. Eri dua kisah kan, bibi zong dua le, no? Bibi zong dua lah.
ก็ตระบุก็นิพพานကိုတကားဖွင့်ပေးလိုက်တယ်တဲ့နိဗ္ဗာန်မျိုးတော်ကြီးရဲ့တကားကိုတเจ้าเจ้าเนี่ยခောက်ပြီးတော့သူကဖွင့်ပေးလိုက်တာနောက်ကပါလာတဲ့မဲ့ဇောကအဲ့ဒီထဲကိုဝင်ယုံလေးဝင်သွားတာမှန်ပါဟုတ်ပါလားမှန်ပါလေနားမလည်လေလာခဲ့ဦးထိုင်ပြီးတော့ဆွေးနွေးမှာဖြစ်ကိုတระบุကတကားကိုခောက်ယူဖွင့်လိုက်တယ်ဟုတ်လားမှန်ပါကိုတระบุကတကားကောက်ပြီးတော့ဖွင့်လိုက်တယ် อีนอกกะบ้านละเดปกุริยาเบยยะกะปกุริบาพะยานามะเปโลขอบาเดเตยบวยตองจิโลเสียรอลาปิ๊ดอตุยบาเดทุ่นจ่อยี้กะอะเลกะไม่เสร็จไปไล่ดอไม่เสร็จไปเลยปิ๊ดอทุ่นจ่อยี้อะตาท้ายนี่ไอ้หลูเนี่ยบ้องจี้เนี่ยเสร็จไตจี้สกาเปียวตวาดอมะมาเปียวจิโลเวมะมาโกตระบุกะนิพพานမျိုးတကားကိုတเจ้าเจ้าเนี่ยခောက်ပြီးတော့ဖွင့်လဲပြေးလိုက်ရော မဲစိမ့်တဲ့နိဗ္ဗာန်ရဲ့အဲ့ဒီမှာတိပေးလိုက်တယ်တဲ့ရင်ဆိုင်ပေးလိုက်တော့မေကအသာလေးဝင်သွားမှန်ပါဘုရားဒါကြောင့်သမ္မသနဉာဏ်ကစပြီးတော့အနုလောမဉာဏ်အတိဉာဏ်ဆယ်ပါးတို့ကတက်လျှောက်လုံးအကုန်လုံးသူတို့ကလမ်းရှင်းလာခဲ့ကြတာမှန်ပါဘုရားလမ်းရှင်းလာနော်မှန်ပါဘုရားကိုတရဘူးဆိုတာကတော့နိဗ္ဗာန်တကားဘောက်ကိုတကားတဲ့ကပ်ပြီးတော့သူကဖွင့်လိုက်တာမှန်ပါဘုရားမဲဆိုတာကတော့ရှင
ဒေဣတော့နိဗ္ဗာန်အရသာကိုနိဗ္ဗာန်နဲ့တကယ်တွေ့လိုက်ရတာကဘယ်သူလဲဆိုတော့မဲကတွေ့လိုက်ရတယ်ရှေးကလမ်းရှင်းတဲ့ပုဂ္ဂိုလ်ကသိချာမတွေ့လိုက်ရဘူးမှန်ပါအနာကပ်ပြီးတော့တကားဖွင့်တဲ့ဘုဒ္ဓဘုရားတော်ကသူကနည်းနည်းလေးမှန့်ကြည့်လိုက်ရနော်မှန်ပါခင်ဗျာအပိုင်း၃ခုနော်မှန်ပါအပိုင်း၃ခုအာယုံပြုတ်လိုက်တော့ အာယုံကိုရှာလိုက်တော့ရှေးကညံစေပါသည်သင်္ကတာဒုက္ခသစ္စာအာယုံကိုဒ္ဓရဘုကအသင်္ကတဆိုတဲ့နိဗ္ဗာန်အာယုံမျောကြည့်ရုံပဲမှန်ပါမဲဆိုတာကတော့နိဗ္ဗာန်ကိုတိုက်ရိုက်အသေးချာအာယုံပြုတယ်မှန်ပါအဲ့ဒါဒီပင်လျင်မျက်မှောက်ပြုတဲ့ခေါ်တာပဲကတ်နေတယ်ခွဲမရဒီတော့နိဗ္ဗာန်ကအာယုံတရားမဲစိတ်ကအာရမဏိကတရား ဟောအာယုံအာရမဏိကဒီမှာပေါ်လာတယ်မဟုတ်လားမှန်ပေါ်လာပါဗျာနိဗ္ဗာန်ကအာရမဏသတ္တိနဲ့မဲ့စိတ်ကိုကျေစုပြုတယ်တဲ့မဲ့စိတ်ဒီပြည့်စုံပါဏဓမ္မမဖြစ်လားဖြစ်နေပါဗျာနိဗ္ဗာန်ဒီပြည့်စည်တရားမှန်ပါဗျာအဲဒီလိုဆိုရင်နိဗ္ဗာန်ဟာနောက်မှဖြစ်လာတာလားငကိုတည်းကရှိနေသလားငကိုတည်းကရှိနေတာပါအေးမှန်ပါအဲ့ဒါကြောင့်အဋ္ဌိဓမ္မတကယ်ကိုအရှိတရားတဲ့ ชีอ๋องลุอยู่ยะดาမျိုးမဟုတ်ဘူးရှိပြီးသားကိုမဲကလှမ်းပြီးတော့ကြည်တာမှန်ပါဗျာဒီလိုတော့မှန်ပါဗျာဒီတော့ဘုန်းကြီးတို့ဒါအလို့မပြောပါဘူးဘုန်းကြီးတို့ကျမ်းဂန်နဲ့ပြောပါမယ်နိဗ္ဗာန်ဟိအာရမဏံကတ္တဝဘဝတ္တမနသမ္မာဒိဋ္ဌိအာတယောရိယမဲကဓမ္မအနဝသေသကိလေသေသမုတ်စေတံတိတေနေဝဋ္ဌသဗ္ဗသပိဝဋ္ဌတုက္ကသ အဘောဒီအဘကမောနေတရဏံပညာယတိ။ဟောဤတော့ပရိသတ်များနိဗ္ဗာန်အကြောင်းရှာတော့လေ။ဟုတ်။ဥဒံပါဠိတော်မှာဣတိဥဒကပါဠိတော်မှာပထမနိဗ္ဗာနတန်ယုတ္တသုတ္တံဒုတိယနိဗ္ဗာနတန်ယုတ္တသုတ္တံတတိယနိဗ္ဗာနတန်ယုတ္တသုတ္တံစတုတ္တနိဗ္ဗာနတန်ယုတ္တသုတ္တံဥဒံပါဠိတော်မှာနိဗ္ဗာန်နဲ့ပတ်သက်တဲ့သုတ္တံ၄ခုဟာစီးပြီးတော့ဟောတာ။ နော်ဘာကြီးကသုတ်တန်ရဲ့ဏိဂုံအဲ့ဒီမှာလဲနိဗ္ဗာန်အကြောင်းပါဒီကဏိကေကေဝတ္တသုတ်တန်ရဲ့ဏိဂုံအဲ့ဒီမှာလဲနိဗ္ဗာန်အကြောင်းပါတန်ယုတ္တဏိကေမှာလဲနိဗ္ဗာန်အကြောင်းသုတ်တန်နေတသိကြီးပဲဒီမှာပါပါတယ်တန်ယုတ္တဏိကေအကြောင်းနေတော့ဒီကနေ့ဘုန်းကြီးတို့အလာကြည့်တော့ကြည့်ထားပြီမဲ့တို့ပိသအဘယ်လို့မှပြောဖို့ညာခွင့်ကမရဘူးမြန်လုံးအကြည့်တယ်ပြောမဖြစ်ဘူးကိုတော်မှတ်မ
ဟုတ်လားမှန်ပါအဲ့ဒီသုတ်တန်ကဇဂါရမြတ်ကိုဘုန်းကြီးတို့အစည်းအစဉ်လေးကြံအောင်ဖဲ့ဆိုပြီးတော့ဘုန်းကြီးတို့ပရိသတ်များမနေ့ကိုဟောဒီမှာအစည်းအစဉ်ပြုပြီးတော့ထားရတယ်နံပါတ်နဲ့ထိုးပြီးတော့ဘုန်းကြီးတို့ဒီမှာစီစဉ်ထားတာလိုချင်တော့အစဉ်သင့်မဲ့အဲ့ဒါလေးဘုန်းကြီးတို့ပရိသတ်လက်ထက်ထည့်လိုက်ရုံပဲနော်အဲအစည်းအစဉ်မကြဘဲနေမှာဆိုလို့ဘုန်းကြီးတို့အကုန်လုံးဒီမှာနံ
रमण गदवा निबान निबंगो रमण गदवा आयु बोध मना भी बोवे ला
ဝဒမာနာဖြစ်ပေါ်၏လာကြကုံသောသမ္မာဒိဋ္ဌိအာရယောသမ္မာဒိဋ္ဌိအစရှိသည်တို့သည်သမ္မာဒိဋ္ဌိအစရှိကုံသောကိလေသည်ကိလေသာတို့ကိုသမုတ်စိန်တန်ဒီကောင်းစွာမသွေဖြတ်တောက်နိုင်ကြပါ၏ကုံသတိ နိဗ္ဗာန်ကိုအာယုံပြုပြီးဖြစ်ပေါ်လာကြဂုံသောသမ္မာဒိဋ္ဌိအစရှိတဲ့အရိယာမေတ္တရာတို့သည်ကိလေသာတွေကိုအကျွမ်းအကျွမ်းမရှိဖြတ်တောက်တော်မူကြပါသည်အတ္တကတာရဲ့ဖွဲ့ဆိုချက်ကိုဘုန်းကြီးတို့ဒါဟာပရိသတ်များအတင်ပြခြင်းဘာသာပြန်ပြီးတော့တင်ပြနိဗ္ဗာန်ကိုအာယုံပြုပြီးတော့ဖြစ်လာနိဗ္ဗာန်အာရမဏံကတ္တဝ ပဝတ္တမာနာသို့ပြီလားနိဗ္ဗာန်အာရမဏံကတ္တဝါပဝတ္တမာနာနိဗ္ဗာန်ကိုအာယုံပြု၍ပဝတ္တမာနာကဖြစ်လာတယ်ဘာတဲ့တော့နိဗ္ဗာန်ကိုအာယုံပြုပြီဖြစ်လာဖြစ်လာမှန်ပါနိဗ္ဗာန်ကငကူကရှိတယ်နောက်ပြီးတော့ဖြစ်လာတယ်မှန်ပါသူ့အာယုံပြုဖြစ်လာတယ်ဘယ်သူဖြစ် သမ္မာဒိဋ္ဌိအာရယောရိယမေကဓမ္မသမ္မာဒိဋ္ဌိအာရယောသမ္မာဒိဋ္ဌိအစရှိကုန်သောအရိယာမေကဓမ္မအရိယာမေတရားတို့သည်အရိယာမေဆိုတဲ့တရားတွေကဖြစ်လာတဲ့တရားတဲ့နိဗ္ဗာန်ကအဖြစ်တရားမဟုတ်ဘူးငကုကရှိနေတဲ့အရှိတရားမှန်ပါရှိပြီလားတရားဟုတ်ကဲ့ငကုကရှိနေတဲ့အရှိတရားကိုဒီကမိတ်စိတ်ကအာယုံပြုတ်လိုက်တော့အဲ့ဒီမှာမိတ်ရဲ့အင်္ဂါတွေအကုန်ဖြစ်လာကြတယ် မမမဲစိမ့်နဲ့အတွဲလိုက်မဲရဲ့အင်္ဂါဒီဖြစ်ပေါ်လာကြတယ်မဲစိမ့်များဖြစ်ပြီလဲဆိုရောအလွန်တရာအသီးတွေတဝေဝေသီးနေတဲ့တရေပင်ဖားယူးနဲ့ထုတ်လိုက်တဲ့အခါကျတော့တကားမှမနောက်ဘယ်တော့မှမသီးတော့ဘူးဆိုတာလို့ဖြစ်သွားမှန်ပါဗျာသေပင်ကြီးတွေပင်အသီးတွေတဝေဝေသီးနေလိုက်တာတရေပင်ကြီးလေမှန်ပါတရေပင်ကြီးအသီးတွေရှိတယ်နော်မှန်ပါရှိပါအဲ့ဒီအသီးတွေလေအကုန်ခူးပြီးတော့စပစ်လိုက် အသီးတွေလည်းအကုန်လုံးခူးချပလိုက်အသီးတွေကိုခူးပြီးတဲ့အခါကျတော့မှအသီးအနှစ်တွေအကုန်စအစိတ်တွေအကုန်ပြီးရှုပ်ပြီမှန်ပါပြီးတော့အဲ့ဒီအပင်ကြီးကိုဖားယူနဲ့ထုတ်တာမှန်ပါဒီအပင်ဘယ်တော့မှအသီးမသီးတော့မှန်ပါအပင်တော့ရှိရစ်တယ်အသီးတော့မသီးတော့ပါဗျာမသီးတော့ပါဘူးဘုရားတို့ပရိသတ်များရဲ့ရုပ်အစဉ်နာမ်အစဉ်ခန္ဓာအစဉ်မှာ ရှင်းပင်ကဝိပဿနာဉာဏ်စေတံတို့ကကိလေသာတွေကိုအကုန်လုံးပယ်ထားခဲ့ပြီဗျတရင်ကဘာနဲ့မှန်ပါဗျာဝိပဿနာဉာဏ်ဖြစ်ပေါ်သောအခိုက်ကိလေသာပယ်တာမို့လို့ဒါတရင်ကဘာခေါ်ပါတယ်မှန်ပါကိလေသာပယ်ခဲ့ပြီအသီးတွေခူးစားသလိုပဲကုန်သွားပြီစားတာပါအသီးတွေအကုန်လုံးခူးပြီးတော့စပလိုက်တယ်အစိတ်တွေလည်းအကုန်လုံးမီးရှို့ပလိုက်တယ်ဆိုတော့ဒီတရေပင်ကြီးအသီးတော့မရှိတော့မရှိတော့ပါဗျာမျိုးစေ့တွေလည
ချင်းကြပြန်သိမှာသိဥမှာပါဗျာဒါဖြင့်ဒီပြင်မသိအောင်ဘယ်လဲလုံးမလဲဖာယူလေးနဲ့ထိုးမှတ်တာဟုတ်တယ်ဗလားအလိုသီးသီးတဲ့တရားပြင်မသိအောင်အဲ့ဒါဖာယူနဲ့ရိုက်ထည့်ရတဲ့တဲ့မှန်ပါသီးတော့ဖာယူနဲ့ရိုက်တာထည့်ထားလိုက်ရင်အပင်ကြီးဘလို့စီနေနေမသိဘူးတဲ့ဘောရတော့ပရိသတ်မှာယုံနာနှစ်ပါးဆိုတဲ့ခန္ဓာတော့ရှိမှာပဲမက်ဆိုတဲ့ဖာယူလေးကဒိုင်ငနဲ့ဝင်လာတဲ့အချိန်မှန်ပါအော်ဒီနှလုံးသားမှာကိမ့်ပြီးတော့မဲ့သည်အင်္ဂါ၈ပန်းတယ်တကွာဒိုင်ကနေပေါ်လဲလာပြီလဲဆိုရောအဲ့ဒီမဲ့စိရဲ့အာယုံကအသေးဒနိဗ္ဗာန်ရဲ့အငိမ့်ဓာတ်ကိုအသေးချာအာယုံပြုတ်လိုက်မိတော့ဘာယုံတဲ့ကအစိတ်တွေဟာခုနကသစ်ပင်ကြီးတွေကိုစိမ့်ပြီးတော့ဖြည်းဖြည်းချင်းဝင်သွားတယ်လို့ပဲမဲ့ကနေနိဗ္ဗာန်အာယုံပြုတ်လို့တဲ့နိဗ္ဗာန်ရဲ့အငိမ့်ဓာတ်ကဟောဒီမှာရိုက်ခတ်ပြီးတော့လာလိုက်တာဩကိလေသာတွေပြန်မလာတော့ဘူးဟုတ်လားမှန်ပါဗျာဒါဖြင့်ရင်အဲ့ဒီမဲ့ဒီကိလေသာတွေကိုပယ်တယ်ဆိုတဲ့နေရာမှာထင်ရှားရှိနေတဲ့ကိလေသာကိုပယ်တာလားဒီလိုပြောစရာဖြစ်မှန်ပါထင်ရှားဖြစ်ပေါ်နေတဲ့ကိလေသာကိုပယ်တာလားလို့မေးစရာရှိတယ်ကိလေသာကိုပယ်တဲ့နေရာမှာမဲ့ကကိလေသာကိုပယ်တဲ့နေရာမှာထင်ရှားရှိနေတဲ့ကိလေသာကိုပယ်သလားအဲ့ဘယ်လိုပြောမရှိတော့ဘယ်လိုစဉ်းစားစဉ်းစားပါအောင်ကိုနောက်မှမရှိပါမယ်စ
ကျန်တဲ့ဘိဒါကစဉ်းစားပါဟုတ်ကုနေကတည်းရဲ့ပင်ကြီးကိုအသီးမသီးအောင်တတ်တယ်ဆိုတဲ့နေရာမှာဖာယုံလေးနဲ့ထုတ်လိုက်တယ်မဟုတ်လားဖိုးပါဗျာအဲ့ဒီဖာယုံဟာတည်းအသီးကိုသွားထုတာမဟုတ်ဘူးအပင်ကြီးထုတာအပင်ကြီးထုတာပါဗျာဒီပင်မှာအသီးရှိနေသလားမရှိတော့ပါဘူးအသီးလည်းပဲမရှိတဲ့အပင်ကြီးဖာယုံနဲ့ထုတာနောက်တဲ့အသီးလာသေးလားမလာတော့ပါဘူးလာဘူး